တရားပဲစီမင်္ဂလာပါရှင်ကန္တရဝတီထိုင်းသတင်းဌာနရဲ့ဇွန်လ14ရက်နေ့သတင်းထုတ်လွှင့်မှုစီစဉ်ကနေပြန်လည်ကြိုဆိုပါတယ်ဒီကနေ့မှာတော့စစ်ကောင်စီဘုံကျဲတိုက်ခိုက်မှုကြောင့်ထိုင်းပဲချမ်းကိုတင်းရှောင်းလာတဲ့အမျိုးသမီးတဦးဟာတင်းရှောင်းနေစမှာပဲတေဆုံးတိုက်ခဲ့ရတယ်လို့သိရပါတယ်လေကြောင်းတိုက်ခိုက်ခံရတဲ့ကြောက်စုကြေးရွာကစစ်ပေးရှောင်းတွေဟာထပ်မံတင်းရှောင်းနေကြရပြီးမိုးကနဲ့စားနပ်ရိက္ခာလိုအပ်ချက်ရှိနေတယ်လို့သိရပါတယ်စာဝတ်နေရခဲ့ခဲ့ကြောင့်ဒေါ်ဘူးငရဲကျွာကစစ်ပေးချောင်းတချို့ဟာလဲစပါပြန်ဆိုင်နေကြတယ်ဆိုတဲ့သတင်းတွေအပြင်ဖဲခုံမြို့နယ်အတွင်းတိုက်ပွဲမှာစစ်ကောင်စီဘက်က19ဦးတင်ဆုံးပြီးလက်နက်ခဲယမ်းတွေတင်စီရမိတယ်ဆိုတဲ့သတင်းတွေကိုကြည့်ရှုနားဆင်ရမှာပဲဖြစ်ပါတယ်ရှင်စစ်ကောင်စီဘုံကျဲတိုက်ခိုက်မှုကြောင့်ထိုင်းဘက်ချမ်းကိုတင်းရှောင်းလာတဲ့အမျိုးသမီးတဦးဟာတင်ဆောင်နေစမှာပဲရုတ်တရက်တင်ဆောင်တွားခဲ့ပါတယ်တင်ဆောင်သူအမျိုးသမီးဟာအသက်50အရွယ်တော်ထွားမယ်ဖြစ်ပြီးမနေ့ကဇွန်လ13ရက်နေ့မနေ့6နာရီခွဲအချိန်မှာတင်ဆောင်သွားခဲ့တာဖြစ်ပါတယ်တင်ဆောင်သူမှာသွေးတိုးရောဂါအခံရှိနေပြီးဘုံကျဲတိုက်ခိုက်မှုကြောင့်ထိတ်လန့်သွားတာဖြစ်တယ်လို့တော်ထွားမယ်နဲ့နှိစက်သူတူကပြောပါတယ်သူမဟာဒီမော့ဆိုမြို့နယ်ဇာတိဖြစ်ပြီးနှစ်ဆက်ကစစ်ဘေးရှောင်စခန်းကို2023ခုနှစ်ဧပြီလထဲကရောက်ရှိလာတာဖြစ်ပါတယ်ထိုင်းကရီနီနယ်စပ်ကစစ်ပေးရှောင်စခန်းကိုဇူလိုင်လ12ရက်နေ့မနေ့တနင်္လာဝတ်ကျင်အချိန်မှာစစ်ကောက်စီတပ်ကလေယာဉ်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အမျိုးသားတအူးသေဆုံးပြီး၃ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ရှင်ကရီနီပြည်ဒီမော့ဆူမြို့နယ်ဒေါ်ဘူးငရဲကျေးရွာကစစ်ပေးရှောင်နေတဲ့ရွာခန့်တချို့ဟာစာဝုနေရေးချက်တဲလာလာကြောင့်နေရမှာလဲစပါပြန်ဆိုင်ပြိုးနေကြတယ်လို့သိရပါတယ်။ဒေါ်ဘူးငရဲကျွရမှာတိုက်ပွဲကြောင့်ဒေသခံနေရမပြန်နိုင်တာနနစ်ရှိပြီးဖြစ်ပါတယ်။လဲစပါပြန်ဆိုင်ဖို့တော်လည်ရေးတပ်ဖွဲ့ဝင်တွေကျွရအတွင်းမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုအသိပေးပြီးခွတ်တောင်းခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လဲရပြန်ဆိုင်ကြတဲ့ဒေသခံတွေကတော့သူတို့ရဲ့လုံခြုံရေးအတွက်စိုးရိမ်နေကြရစေဖြစ်တယ်လို့ပြောပါတယ်။ဒါပေမဲ့လည်းရေရှည်စစ်ပေးရှောင်နေရတဲ့အခါအလူရှင်ရရှိမှုနဲ့ပါလာသလိုစာဝတ်နေရေးအတွက်အလွန်ခက်ခဲလာတာကြောင့်စိုးရိမ်မှုတွေကြောင့်ပြလာဆိုင်ပြိုးနေကြတာဖြစ်တယ်လို့ပြောပါတယ်။လက်ရှိမှာတော့ဒေါ်ဘူးငရဲကျေးရွာအနီးတစ်ဝိုက်ကိုစစ်ကောက်စီတပ်ကတပ်ဆွဲနေရာယူထားတယ်လို့သိရှိရပါတယ်ရှင်။လေကြောင်းတိုက်ခိုက်ခံရတဲ့ကြောက်စုကျေးရွာကစစ်ပေးလျှောက်တွေဟာထပ်မံတင်းလျှောက်နေကြရပြီးမိုးကနဲ့စားနပ်ရိက္ခာလိုအပ်ချက်ရှိနေတယ်လို့သိရပါတယ်။သတင်းပြည်ဆောင်ကတော့မော်လေးမြာကစူးစီးတင်ဆက်ပေးသွားပါမယ်ရှင်။ပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့ညတကောက်ရာချိန်မယ်ဆဲမြို့နယ်ကြောက်စုကြီးရွာကိုစစ်ကောင်စီကလေယာဉ်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ဆက်ရှောင်းတွေထပ်မံသိမ်းရှောင်နေရပါတယ်။ကြောက်စုဘက်မှဆိုရင်ဆက်ရှောင်း2000ကျော်ရှိနိုင်ပြီးတချို့ဆက်ရှောင်းတွေဟာထိုင်းဂရင်းနီနယ်ဆက်ဘက်ကိုပြောင်းရွှေ့တာရှိနေပေမဲ့တချို့ကတော့နှိဆက်ရတော့တောင်းထဲမှာထက်မှန်ပြောင်းရွှေ့နေကြရတယ်လို့ဆက်ရှောင်းတွေကိုကူညီပေးနေတဲ့ဥဖိုးစော်ကဆိုပါတယ်အကုန်လေးပါတော့မရွှေ့ကြပါဘူးအဲ့ရဲ့ပတ်ချလဲမှာကတောတောင်ဟာထူထက်တယ်လေပို့ပြီးတော့ဝေးဝေးရင်းမလာနိုင်တဲ့နေရာပေါ့အဓိကသူတို့ကြောက်တာကလေရင်လေအဲ့တော့လေရင်လာပြီးတော့မပြည့်နိုင်တဲ့နေရာလေးတွေကိုပို့ပြီးတော့ရွှေ့ပြောင်းသွားကြတာများပါတယ်ခင်ဗျာ1900 2000ပတ်ချလဲရှိတယ်မကွာ1900ရှိရဆိုတော့ငါလည်းနှပ်ပြီးတော့ထိုက်ရောက်လာတဲ့လူတွေရှိရပြီးတော့ဟိုးနေကြဘက်ကိုထက်သွားတဲ့လူတွေရှိရစောက်စုမှာတော့ရှိနေတော့မယ်ခင်ဗျာစစ်ဆောင်နေအများကြီးရှိပါတယ်ခင်ဗျာအဲ့ဒါကြောင့်လည်းစစ်ကောင်စီကအညိုကြီးကြီးနဲ့နေတိုင်းဘုံကြီးကျဲနေတာခင်ဗျာဆက်ဆောင်တွေဟာနေစင်နဲ့အများတိုးလာတာရှိသလိုတခြားနေရာကိုတဆင့်ပြောင်းရွှေ့ရတာလည်းရှိနေတဲ့အတွက်စေရေးအသည့်အချက်ကိုတော့လိုက်လံကောက်ယူဖို့ခက်ခဲတယ်လို့သိရပါတယ်ဆက်ဆောင်တွေဟာလက်ရှိမှာအခြေခံလိုအပ်ချက်ဖြစ်တဲ့မိုးကခြေထောက်ဆေးဝါးတွေပြင်စားနပ်ရိက္ခာလိုအပ်ချက်တွေလည်းရှိနေတယ်လို့ဦးဖိုးစော်ကဆက်ပြောပါတယ်။စစ်ဆောင်ပိုင်းနဲ့ပတ်သက်ပြီးတော့အခုနောက်3ရက်ဆိုရင်အဲဒီစစ်ဆောင်နဲ့အကုန်လုံးရိက္ခာပြတ်ပြီ။စားစရာတော့မရှိတော့ဘူး။ဘာကြောင့်ချက်လေးချက်နဲ့ချက်ထားတဲ့အပြင်ကိုဈေးနှုန်းကလည်းအမတန်မှကြီးမြင့်နေ။မိုးကအရေးပေါ်လက်တလုံးလိုအပ်တယ်၊ဆေးဝါးလိုအပ်တယ်။စံစီစားရိက္ခာကတော့နောက်3ရက်ဆိုပြတ်ပါပြီခင်ဗျာ။အဲ့မှာရှိနေတဲ့စစ်ဆောင်နဲ့အကုန်လုံးကအဆိုပါဒေတာဖက်ကိုရိတ်ခါတွေတည်ယူဖို့လမ်းကြောင်းတွေအင်မတန်ခက်ခဲသလိုအလူရှင်တွေလည်းရောက်ရှိမှုမရှိဘူးလို့သိရပါဗါ။အဲ့ဒီဖက်ကဓာတ်ဆီတလီတာ8000ကျပ်အထိဈေးနှုန်းရှိနေပြီဖြစ်ပါတယ်။ဖားဆောင်မျိုးနဲ့ဤတဝိုက်မယ်ဆဲရီမှာဆိုရင်ဇွန်လလောက်ကလေးကစက်ကောင်စီဘုံကျဲတိုက်ခိုက်မှုတွေရှိနေသလိုပူပေါင်းတပ်ဖွဲ့တွေနဲ့ထိတွေ့တိုက်ပွဲဖြစ်ပွားနေတာတွေရှိနေတာဖြစ်ပါတယ်။ဆစ်ဆောင်တွေဟာ
နေရပြန်လို့မရသေးသလိုစစ်ကောင်စီနဲ့ပူပေါင်းတပ်တို့စစ်ရေးတင်းမာနေတဲ့အခြေအနေဖြစ်ပါတယ်ပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့ကြောက်စုကျေးရွာဘုံကျဲတိုက်ခိုက်ခံရမှုမှာဆိုရင်အသက်17နှစ်အရွယ်ကလေးငယ်တဦးသေဆုံးခဲ့ရပြီးဘာသာရေးအဆောက်အုံနဲ့လူနေအိမ်6လုံးထိခိုက်ပျက်စီးသွားခဲ့ရတယ်လို့သိရပါတယ်ရှင်ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်အတွင်းကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကိုတော်လှန်ရေးပူပေါင်းတပ်ဖွဲ့တွေကခုခံတိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်က19ဦးတင်ဆုံးပြီးထိခိုက်မှုအများအပြားရှိတယ်လို့သိရပါတယ်တော်လှန်ရေးပူပေါင်းတပ်ဖွဲ့တွေကစစ်ကောင်စီရဲ့လက်နက်ခဲယားတွေကိုလည်းသိမ်းဆီးရမိခဲ့တယ်လို့သိရပါတယ်တိုက်ပွဲအတွင်းဖဲခုံ PDF နဲ့အတူ KRU SSDF ရှမ်းတောင်ဒရုန်းတပ်ဖွဲ့ LKPDF နဲ့ရှမ်းတောင်တပ်ပေါင်းစုအဖွဲ့တွေဖြစ်ကြတဲ့13 15 18 19 IPDF SSLRU NPT ပကဖအစတဲ့တပ်ဖွဲ့တွေပါဝင်တယ်လို့ဆိုပါတယ်။တပ်ဆွဲကင်းထိုင်ထားတဲ့စစ်ကောင်စီတပ်နဲ့ဖဲခုံ PDF 1000နီးတပ်ရင်းတို့ထိတွေ့တိုက်ခိုက်မှုပေါင်း73ချိန်ဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဖဲခုံမြို့နယ်အတွင်းမှာကရီနီတော်လရေးတပ်ပေါင်းစု KRU မှတပ်ဖွဲ့ဝေ3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့KRU ကဒီကနေ့ဇူလိုင်လ14ရက်နေ့မှာသတင်းထုတ်ပြန်ထားပါရှင်။ကန္ဓရဝတီထိုင်းသတင်းဌာနရဲ့ဇူလိုင်လ14ရက်နေ့သတင်းထုတ်လင်းမှုအစီအစဉ်ကိုကြည့်ရှုနားဆင်နေကြရတာပဲဖြစ်ပါတယ်။ကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးလှုပ်ချုံပေးကြပါစေရှင်။ကျမတို့မုံဦးများပါ။